According to the agenda, I would like to invite the students of Visit Education Middle School Chang Aing to perform with the song Dinya Bengi. Okay, one.
to the Ayeyarwady, I would like to invite the students of Music Education Middle School by CSA to perform with their Aing dance. Thank you. အလောက်ကပြည်စည်းစိမ်းမှာတမနာကြောင့်သူများကအရင်တွင်ကပြီးကပြဖြစ်ပြီးသားမှာဖြစ်ပါရဲ့ရှင်
children of the world. So, I dedicate this song to all of you and to our son who is celebrating a birthday today in the United States. The name of the song is Let There Be Peace on Earth. So, I go, peace on earth. Okay, ready? Let there be peace on earth, and let it begin with me. To join me. We shall live in peace.
ကျေးဇူးတင်ပါတယ်ဖြစ်ခဲ့တဲ့စာအုပ်ပတ်စံဒီအများကြီးပေးပြီးတော့သွားကြည့်ရတယ်ကတ်ဆက်ရုံကြီးတွေအော်ပရာလို့ခေါ်တယ်အဲ့ဒီတွေမှာတကယ်ကိုပရော်ဖက်ရှင်နယ်ကြီးတကယ်ပရော်ဖက်ရှင်နယ်တာမန်ကြီးတော်ကသူကိုယ်တိုင်ဒီဘာသာနဲ့ဘွဲ့ရတာအဲ့တော့ဒီအမှုပညာဒီဘာသာနဲ့မဟာဘွဲ့ရတာဆိုတော့သူကတကယ်ခုနဟောလိဝုဒ်အစိုးရတွေဆိုတာနားထောင်ဝင်ရတာ ဒါကျမဘဝဆိုမှန်းမှုတော့မရဘူးကိုကတော့အနောက်နိုင်ငံကြီးလို့ကြားရတာဒီရွာလေးကိုအရောက်လာပြီးတော့ကဘာကြီးမှာပျော်ပြည်တဲ့ဒီလိုအတန်မျိုးနဲ့ဒီမှာလာဆိုသွားတယ်ဆိုတာဒီနေ့လာတဲ့ပြည်သက်တွေအကုန်လုံးဒါတွေ့လိုက်ရတာပဲပေါ့နော်အဲ့တော့ဘာပဲပြောပြောဒါဘလို့ပြောရမှန်းတော့မသိတော့ဘူးเนาะအဲ့တော့ဒီမှာအကုန်လုံးကစစ်သမားတွေရောကျမတို့ရွာသူရွာသားတွေရောမြို့ပေါ်ကလာတော့အစိုးရထိုင်ရန်အရာရှိတွ
ထားကြတဲ့စေတနာကြောင့်ဖွက်လာတယ်ရလက်ကလေးတစ်ခုပဲဖြစ်ပါတယ်စေတနာထားရင်မြန်မာလူမျိုးပဲဖြစ်ဖြစ်အမေရိကန်လူမျိုးပဲဖြစ်ဖြစ်ပြင်သစ်လူမျိုးပဲဖြစ်ဖြစ်ဂျာမန်လူမျိုးပဲဖြစ်ဖြစ်စေတနာရှေ့ထားရင်ဒီလိုရင်ကျင်းတဲ့တိမ်မွေးရဲ့အခုရင်းရင်းတစ်ချင်းလေးဆိုပေးသွားတယ်မြန်မာလူလည်းဆိုသွားတာအတန်ဦးပြီးရတယ်နော်အဲ့တော့အားလုံးတွေအကုန်ဒီတစ်ချင်းလေးကြားလို့ရင်ထ
really wonderful, wonderful giving opportunity for all my people here, especially for community. They have never seen like an ambassador very high from U.S. Performing. This is amazing. Thank you so much. Thank you. ဒါကြောင့်လဲဆိုရင်ဒီဝါကလေးကနေပြီးတော့ဝေးထုတ်လိုက်တဲ့ဒေါက်တာဒေါက်ကင်မာချိုသူကလည်းအမေရိကန်နိုင်ငံဒီကွန်နက်တက်ကတူမှာပမောက္ခတာဝန်ထမ်းဆောင်နေတဲ့သူဖြစ်တဲ့အတွက်ဒီဝါကလေးကဒီလိုပညာရှင်တူထုံးပေါ်တယ်ဆိုတာအလွန်ခက်ခဲတဲ့နော်အချိန်တစ်ခုဖြစ်ပါတယ်ဒါကဒါရကအနေနဲ့ဒီကြေးဝါနဲ့ဒီကြေးဝါဝန်ကျင်မှာရှိတဲ့နော်ရွာသူရွာသားတွေကြောင်းသားကြောင်းသူတွေနဲ့
Embassy and donor Dr. Kemajo. Let me speak Myanmar. Hello, Shina, Sami Javazi. Today, our option, General, the General Nangadayo, the Jiwa Ataka, the Alaga John Reba, Madamago, the Mengala, Pone, Isone, Navy Shabari. ကျွန်တော်တို့ဒီခုနပေါ်ပါမှာဆက်ဖို့ပါဒီထားသလိုပါပဲ supporting future leaders ကိုပေါ်ပါတယ်ယနေ့ကလေးတွေအားလုံးဟာကျွန်တော်တို့အနာဂတ်အတွက်future leaders တွေဝှေ့ထုတ်မဲ့ဝှေ့ထုတ်မဲ့เนาะအနေထားကိုကျွန်တော်တို့ဟာဒါဒီနေ့ကလေးတွေပြည့်စုံပြီးတော့မှဟုတ်လားအဲရေချိုးရေလောင်းပေါင်းတဲ့အစားသဖြင့်ပေါ့ဒီလိုလုပ်ပေးတဲ့နေ့တွေမို့လို့အမတမတ်ကိုငုံချက်တွေအပေါင်းနဲ့ပြည့်စုံပါတယ်
ကျက်တိမင်္ဂလာပေါင်းနဲ့ပြည့်စုံလာပါလေလို့ကျွန်တော်ဒါထင်ပြီးပါတယ်။ဒါအခုဒီအခမ်းအနားကိုကျွန်တော်တို့ဒါတက်ရောက်ပြီးတော့မှအားပေးချင်ရတာကလည်းပဲအမတမကိုကျေးဇူးတင်ပြီးပါတယ်။ဒါကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့မတွေ့သေးတဲ့မရောက်သေးတဲ့နေရာလေးတစ်ခုဖြစ်ပါတယ်။အကြောင်းကြောင်းသားတွေရောရမ်းမြပါတွေရောဆရာဆရာမတွေရောနဲ့တွေ့ဆုံလာတာမဟုတ်လို့ကျွန်တော်တို့ ချိန်ကပညာရေးအတွက်ကိုဒါအမတမကိုအကျိုးရှိတဲ့เนาะအကျိုးရှိတဲ့အခြေအနေတည်းဖြစ်ပါတယ်။အဲ့တော့ကျောင်းသူကျောင်းသားများနဲ့တွေ့တဲ့စီမှာလဲကျောင်းသူကျောင်းသားလေးတွေကိုမေးချင်ပါတယ်เนาะကျောင်းသူကျောင်းသားလေးတွေเนาะဖြည့်ပေးပါတော့ဆရာကြီးတို့ကမေးလိုက်ရင်ဖြည့်ပေးရတယ်ကျောင်းသူကျောင်းသားအော်လို့ဖြည့်ပေးပါဒီနေ့ကျောင်းသူကျောင်းသားတွေအားလုံးစာသင်နေကြတာပညာရည်တို့တောက်ဆုတ်နေကြတာဟာဆိုလို့ရှိရ
jelly real lobs? Again, say it again. But do you not in your dinner? Very good. ได้เจตเป็นญาติเนี่ยไอ้กาจ่อเนาะได้เจตเป็นญาติเนี่ยดูซะอย่างมีนี่เตี่ยวแท้ด้วยหละเป็นญาติเนี่ยเราก็ตัวใหญ่ได้เจตด้วยโดนနိုင်ငံကြီးอ่ะဆိုလို့ရှိရယ်ခုဒါအလုံးကြီးတဲ့အတိုင်းပဲเนาะအဲဖွံ့ဖြိုးဆဲနိုင်ငံတဗဲလော့ပီကန်ဖြစ်နေတယ်ဒုနိုင်ငံဟာသူများနိုင်ငံတွေကိုဟုတ်လားလိုက်လို့မရအောင်เนาะအဲကိပီအပရက်လုတ်ပေးရပါเนาะ ควอนตัมลิสต์ลงดาสิลงออกมาคงอ่ะมั้ยเนาะตัวเนี้ยနိုင်ငံတွေเนาะဒီဗလော့ပ်ကန်ထရီတွေကိုရောက်အောင်တို့ကနေပြီးတော့မှာဟုတ်လားအဲခြိတက်တဲ့နေရာမှာဟုတ်လားသွားလို့မရရင်ခုန်တက်ရမယ်เนาะနှမ်းရမယ်အဲ့လိုခြိတက်ရမယ်အနေထားတွေဖြစ်နေပါလေအဲ့လိုခြိတက်ရမယ်သွားရမယ်လာရမယ်နေရာမှာဒါတို့တမိတို့ဟာအဓိကကတော့เนาะကျောင်းကိုလုံးဝမထွက်စေချင်ပါဘူး จองลงว่ามาทรัสซีเจมาบุเนาะตะคามิมิเยมาตาแลงเกวจปอนเนาะมาตาตันขอราบอมิมิเยเมตตาภาษาสกาโกเลยจ้วงจ้างจริงๆตารุตะมีโตตอกเอาลงออกมาโทนี้ดูซอเสียနိုင်ငံတကာကိုထိုးပေါက်ဖို့ရအတွက်နိုင်ငံတကာကိုသွားလာခြေဆံပြီးတော့မှခင်ဗျားတဲ့နေပညာတွေကိုသင်ကြားနိုင်ဖို့လေ့လာစီးပူးနိုင်ဖို့ကလည်းပဲ English language ကမပြတ်မနေလို့အပါတယ် English professionalsy ကောင်းရပါမယ်။ဒါကြောင့်မို့လို့เนาะတိုက်ပံတွင်တဲ့သင်တဲ့အကြောင်းသူကျောင်းသားတွေဆိုလို့ရှိရင်အင်္ဂလိပ်စာကိုကျွမ်းကျင်ကျင်တက်မြောက်ရပါမယ်။ဒါမှသာလျှင်အဆင့်မြင့်တဲ့နေပညာတွေကိုကမ္ဘာမှာလေ့လာစီးပူးပြီးတော့မှကိုယ့်ရဲ့နိုင်ငံအတွက်ပြန်လည်ပြီးတော့မှအသုံးချနိုင်ပြီးတော့မှကိုယ့်ရဲ့နိုင်ငံမှာဒီနေ့လူအနေနဲ့ စကီးဖူဝါကာလို့ခေါ်တဲ့ကျွမ်းကျင်တဲ့လုပ်သားကောင်းတွေဖြစ်အောင်သူတို့ကျောင်းသူကျောင်းသားတွေကအနာဂတ်ခေါင်းဆောင်တွေလုပ်မဲ့ကျောင်းသူကျောင်းသားတွေကဟလာသူစားကြရအောင်ပါဖြစ်ပါလေ။နောက်ဆရာပညာကိုဟလာအစစ်စကားတစ်ဆင့်သားနဲ့ဟလာပြောရမယ်ဆိုရင်ကတော့ဆရာဆရာမတွေဆိုတာဟာဒါကျွန်တော်အပါဝင်เนาะကျွန်တော်ကလည်းဟလာအဲတိုင်းဒေသကြီးပညာရေးကိုဆိုတော့လည်းပဲ ကျွန်တော်အပါဝင်ဒီအခြေခံပညာမှာတာဝန်ထမ်းဆောင်နေကြသောဘိုးဘူလာရန်ကျောင်းမှာရှိတဲ့ဆရာတွေဆရာမတွေအထိအလုံးပါဆိုလို့ရှိရင်ကျွန်တော်တို့ပညာရေးမူဝါဒကနေချလိုက်တဲ့ ပညာရေးဌာနကချမှတ်လိုက်တဲ့မူဝါဒတွေကိုတို့ကဘယ်လိုအကောင့်ထယ်ဖို့ပေးရမလဲနီလန်းတွေရှားရမယ်ဆောင်ရွက်ရတယ်တာဝန်ကျင့်ုံတွေမကဘူးเนาะတာဝန်ကျင့်ုံတွေမကဘူးအလုပ်လုပ်တဲ့နေရာမှာစိတ်ဓာတ်အမျိုးရှိပထမစိတ်ဓာတ်ကဘာလဲဆိုလို့ရှိရင်ဟိုပါပေါ့အုံနာရှစ်စပရစ်လို့ပြောလို့ရတယ်ပိုင်ရှင်စိတ်ဓာတ်ကျွန်တော်တို့ရှိရတယ်ပိုင်ရှင်စိတ်ဓာတ်မရှိဘူးဆိုလို့ရှိရင် labor split ဖြစ်သွားမယ်เนาะ labor split ဆိုတာကတော့ worker split လို့လည်းပြောလို့ရတယ်အလုပ်သမားစိတ်ဓာတ်ပေါ့ကျွန်တော်တို့မှာပိုင်ရှင်စိတ်ဓာတ်နဲ့အလုပ်လုပ်ရပိုင်ရှင်စိတ်ဓာတ်ဆိုတာတို့ရဲ့လုပ်ငန်းကို
ကျွန်တော်တို့ခံစားရဖို့အရေးကြီးပါတယ်เนาะပေါ်စတစ်ဝေးရောသင်ကြည့်ဖို့ရာသီကျွန်တော်ခုနပြောတဲ့အတ္တိကျုတ်သိပ်အရေးကြီးပါတယ်အဲ့ဒီအတ္တိကျုတ်ကဘာလဲကျွန်တော်ထပ်ပြောမယ်ဆိုရင်ကျွန်တော်တို့ခင်ဗျားတို့အားလုံးဒီဟုတ်လားညာနာစစ်တီတွေဖြစ်တဲ့အတွက်ခင်ဗျားတို့ကျွန်တော်တို့ရဲ့ဟုတ်လားမေတ္တာစာရေးကြီးတွေအားလုံးကျွန်တော်တို့ကအတတ်နိုင်ဆုံးပေးရတယ်ကျွန်တော်တို့ရင်ထဲမှ
ဒီတော့စာရေးတီတွေအားလုံးဒီနေ့မိဘပြည်သူတွေအားလုံးကမျှော်လင့်ဆောင်စားနေတာဒါကိုကျွန်တော်တို့ဝိုင်းပြီးတော့မှအကောင့်ထဲပေါ်ပြီးပဲဆိုလို့ရှိရင်ကျွန်တော်တို့ပညာရေးမှာဘာအခက်အခဲမှမရှိဘူးဘာမှအခက်အခဲမရှိတော့ no problem ကျွန်တော်တို့ပညာရေးမှာအဲ့လိုကျွန်တော်တို့လုပ်ကြမှာဝိုင်းပြီးတော့မှာကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်လာခဲ့တာဘူတာအိုခေအင်ပညာရေးဘူတာအိုခေအင်ပညာရေးဘူလာခဲ့တာဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်ဟိုးက အပန်းကျမှာဘူတာအိုခေကနေကျွန်တော်လာဘူတာအိုခေမှာဆယ်ရန်အောင်ချက်တွေဟာကျွန်တော်ရောက်တော့9အဲနှစ်တောင်တစ်ဆက်နှစ်ကကျွန်တော်ရောက်တာ22 12 22တွဲမှာကျွန်တော်ရောက်တယ်ရောက်တဲ့စီမှာအဲ့ဒီမှာဆယ်ရန်အောင်လဲဆိုတာမရှိဘူး0ပဲကျွန်တော်ဟာအဲ့ဒီမှာတီးကိုဘွားနဲ့ရောက်တယ်ကျောင်းနေမှာကိုလာဘိုရေးရှင်းလုပ်ပြီးတော့မှအားလုံးဝိုင်းဝန်းတင်ပေးလိုက်တာဆက်ကြောက်ရအောင်ကြောင်းအောင်လာပဲ ဆရာမရှိပါဘူးရှိတယ်ဆရာနဲ့ကျွန်တော်ဟာဒေတာဖွင့်ဖြူရေးဘယ်လိုလုပ်မလဲဆိုတာတွေးပြီးတော့မှဒေတာဖွင့်ဖြူရေးကိုဥတည်ပြီးတော့မှမဖွင့်ဖြူတဲ့ဒေတာကိုဖွင့်ဖြူအောင်လုပ်ဖို့ရသည်ခွတ်တောင်းပါပဲဆရာတို့ဆရာမတို့ဒါကြောင့်မို့လို့ကျွန်တော်တို့ဟာဟုတ်လားညာနာစစ်တီတွေဖြစ်တဲ့အခါကျတော့အဲ့လိုဟုတ်လားဖွင့်ဖြူအောင်လုပ်ပေးရမယ်ဆိုတဲ့ဝတ်တရားရှိတယ်ဒါဆိုလို့ရှိရ
ကျွန်တော်တို့အလာမပြောင်းတာ9နိုင်ငံပဲရှိတော့တယ်ကျွန်တော်တို့ပြောင်းဖို့ပြောင်းရမှာမင်းညာကြီးဒါကြောင့်မို့လို့ဒီအေယာဝီတိုင်းဟာဆိုလို့ရှိရင်ကျွန်တော်လာတဲ့ဟူတာအိုဖီအိုင်တဲ့ကိုအစပေါင်းပြောင်းများစွာတာပါတယ်ပညာတတ်တွေအများကြီးပါဆယ်ရန်တွေအောင်ရမယ်အများကြီးအောင်ကြိုးစားရမယ်เนาะမဖြစ်နိုင်ဘူးဆိုတာဒီဒေသမှာမရှိပါဘူးကျွန်တော်တို့ဝိုင်းဝန်းပြီးတော့မှကျွန်တော်ခုနကတင်ပြခဲ့တ
เอเลโรเมียวก็เลยเว้ยเจซุเต็มมาเลยเนาะดีดีตามาရှိတယ်ကြေးရွာမှာရှိတယ်ပုတ်ချုပ်ရေမှုများပညာရေးတာဝန်ရှိတယ်ပုဂ္ဂိုလ်များပညာမိဘပြည်သူများလည်းပဲမိမိရဲ့ဒေသမှာရှိတယ်ကျောင်းသူကျောင်းသားတွေအားလုံးကိုအကြောင်းမထွက်ပါစေနဲ့เนาะ No school drop ကျွန်တော်တို့ကမကြံသေးခြင်းဘူးနိုးဝမ်းအစ်လစ်ဘီဟိုင်းကျွန်တော်တို့ကဘယ်သူမှမကြံသေးခြင်းဘူးအားလုံးပါအောင်ခေါ်ပေးပါအားလုံးအကျုံးဝင်အောင်ခေါ်ပေးပါပညာရေးကိုအားပေးပါဒီဥစ္စာပေးကြပါလို့မိဘပြည်သူများပါဝင်ပတ်သက်သူအားလုံးများအားလုံးကိုလည်းကျွန်တော်တိုက်တွန်းခြင်းပါတယ်ဒါဆိုလို့ရှိရင်အားလုံးကျွန်တော်တို့ဟုတ်လားစုစုစည်းစည်းနဲ့ညီညီညွတ်ညွတ်နဲ့ဒီ collaboration ကိုခေါ်တဲ့ဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ ပညာရေးကတုတ်တက်မယ်ပညာရေးတုတ်တက်ရင်းနဲ့အတူတူကျွန်တော်တို့နိုင်ငံတော်ကပြုတုတ်တက်လာမှာမပဲပါဘူးလို့ပြောကြရင်ဒီကိုချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာပါလို့ပြောတဲ့သကလုံးကြီးကပြောတာလည်းမင်္ဂလာသူ့ရဲ့အတိတ်တွေရတယ်အများကြီးရှိပါတယ်တကယ်ကိုမင်္ဂလာရှိတဲ့ခန်းသားလေးဆိုတာထပ်ပြီးပြောပြရမယ်ဆိုလို့ရှိရင်ကျမဆိုးရပြောခဲ့သူဒီနေ့ဒီခန်းသားရဲ့မှာရှိနေတဲ
ဒီလိုသူတို့ကျောင်းသားတယောက်သင်ပေးတဲ့ဒီစစမလေးဒီလိုသားသမီးလေးသူတို့အောင်လို့အိမ်ရတဲ့ပြုစုပြောင်းပေးတဲ့မိသားလေးအဲ့တော့စစမလေးရဲ့ကျောင်းသားရဲ့ကျောင်းသားရဲ့မိသားလေးရဲ့ဒီလိုလေးပူပေါင်းပါဝင်ပြီးတော့ခုလိုကလေးတွေရဲ့စစကကျမပြောလို့အနာကတ်ကောင်းဆောင်လေးညီမလေးရဲ့အနာကတ်ကောင်းဆောင်လေးတွေဖြစ်တဲ့ဒီလိုမင်းငယ်လေးတို့မွေးထုတ်ပေးတဲ့ဒီလိုကျောင်းလေးတွေကျောင်းလေးတွေရနေပြီ
ဒါပေမဲ့လုံလုံလုံနေတယ်လုံရခြင်းရည်ရွယ်ချက်အဲ့ဒီရဲ့ဆက်လာတဲ့အနှစ်တာရဆိုတာလေးတွေကတော့ဟွာချပါတယ်ဒါကြောင့်မလို့ဆက်ဆိုတာပြောသူအလူရှင်လေးဆိုတာလေးမိမာမိမာလက်ချိုးရီလို့မနိုင်ပါဘူးအလူရှင်လဲမှာမှာကိုလူတဲ့ပစ္စည်းတခုကိုလူလိုက်ရဲ့တန်ဖိုးတခုဟာအလူခံဖို့ကိုယ်ရည်အလူခံရည်ရွယ်ဘယ်လောက်တိုင်းထားကြည့်ဘယ်လိုအချိုးတွေတက်ရောက်သွားစေလဲဆိုတာလေးကိုအမြင်နဲ့သုံ
အလူခံတဲ့လူတွေဒါရောဝိုင်းဝန်းပြီးတော့ပံ့ပိုးစီမံခန့်ခွဲပေးကြတယ်လူတွေကစနစ်တကျမရှိဘူးအလကားကြတာလေလာလူတွေလေဒါမျိုးမျိုးနဲ့စနစ်မကျဘူးဆိုရင်ကျမတို့လူရတာလေအထီးရောက်ပါဘူးဒါကြောင့်မို့လို့စေချင်းစေကကျမပြောခဲ့တဲ့စကားထဲမှာဒီနှစ်ရက်ထပ်ပြီးတော့ပြောပြစီကျမချမ်းသာမှုတို့ပြုရမှာမဟုတ်ပါဘူးကျမရဲ့ကိုယ်ပိုင်ကိုယ်သမောက္ခလက်စာတွေကရတဲ့ပတ်စံကိုစုပြီးတော့ဒီယူမာကခလေ
ဒီလိုပညာတွေစုရုံတွေမှာတို့လည်းရအောင်ပညာတွေစုရတဲ့ပမာဏဆိုတာတန်ဖိုးဘယ်လောက်မှမရှိတော့လဲအဲ့ဒီလေရတဲ့ကိုယ့်ရဲ့စူးစမ်းအားထုတ်မှုကပြည်တိရလာပြီးဘယ်မှာမှဘဝဝယ်လို့မရတဲ့အင်မတန်တန်ဖိုးမဖြစ်နိုင်လေကျွန်တော်တို့တစ်ခုဖြစ်တယ်ဆိုတာဆရာဆရာမတွေနဲ့မိပါတယ်သိစေချင်ပါတယ်ဥပမာဒီစီလေးတစ်ခုကိုအရင်မှာဘဝဝယ်ရင်ဒါလေးကကစားစရာတစ်ခုပဲဖြစ်သွားတယ်ဒါရင်
ဒီလိုလူနယ်တဲ့ပြည်စင်တန်ရှင်းတဲ့စိတ်ဓာတ်ရှိတဲ့ခလေးတွေဒီဆရာမပြောင်ကိုမိကုန်းမပြောင်ပြန်ပြီးတော့အွန်လိုင်းနဲ့ဆိုရင်ငါတို့တနေ့ဆရာမဖြစ်ရင်ဒီလိုအွန်လိုင်းနဲ့ဆိုတဲ့စိတ်ဓာတ်စိတ်ရန်ယူတွေဝင်သွားတတ်ပါတယ်အဲ့ဒါကိုကျွန်မစိုးရိမ်ဆုံးပါပဲ
ဒါကြောင့်မလို့ဒီလိုရိုးသားပြုစင်အရန်ကိုတန့်ရှင်းနေတဲ့ကလေးတွေရဲ့စိတ်ဓာတ်ကလေးတွေစီကံလေးတွေရှိသွားအောင်ဒီလိုအမေရိကစပြီးတော့ဘေးကျင်တိုးထောင်ပေးဖို့လွယ်ဆရာဆရာမတို့ဒီ role model ကျောင်းမှာပြောရွေးစံရရမြည်ကိုကျမတို့ဒီမှာပညာရေးနေတဲ့အမြဲတမ်းပြောကြတယ်။ကလေးတွေကကျောင်းကိုရိုက်ပြီးတော့ပုတ်ဆရာမလိုပဲနဲ့သူတို့ကိုယ်တိုင်ကကျောင်းကိုနာကျင်စိတ်ဖြစ်နေရမယ်။သင်ရင်စိတ်ကြီးစာအုပ်ကိုဖတ်ချင်နေရမယ်။စာကြည့်လိုက်ကိုသွားပြီးတော့လေ့လာခြင်းစိတ်ကြီးဖြစ်နေရမယ်။မိန်းကလေးကိုမေးချင်တဲ့ဆန္ဒတွေရှိနေရမယ်ဆိုတဲ့ကလေးတွေကိုနိုင်ကသူ့ဘာသူတို့ဖြစ်လာမ
ကျွန်တော်တို့ရှိရဲ့ကျွန်တော်တို့ကြောင်းလေးတိုင်းကျောင်းမခွန်ထောင်ရရှိရဲ့ဆရာကြီးပြောတာဒီမှာရှိရဲ့ဒီကျောင်းသားတွေเนาะတကယ်ဆက်ဆက်တဲ့သိန်းကျော်လောက်ရှိရဲ့ကျွန်တော်တို့ကြောင်းလေးတိုင်းအနာဂတ်ကောင်းဆောင်ဆက်တဲ့သိန်းရမွေးထုတ်လာမယ်ကလေးတွေအတွက်ဒီနေ့တာဝန်ကြားတဲ့ဆက်သမားတွေကျောင်းကျောင်းသားတွေနဲ့ ဒီနေ့အတောင်းကြီးကြရဲ့ဆက်စမားတွေကျောင်းကျောင်းသားတွေနဲ့ဒီဆရာဆရာမတွေအားလုံးကူညီပြောင်းချင်းရဲ့ပူပေါင်းပါဝင်မှုနဲ့ပြည်သူမှုတွေနဲ့ကျင်းစည်းတတ်တဲ့ဇူရင်းဒီလိုခမ်းနားလုပ်တဲ့ဒီလိုပွဲကြီးရနေကျမတို့အယောင်ကြီးတိုင်းမှာရှိတဲ့တိုင်းငံတိုင်းတာဝန်တိုင်းကြီးကျောင်းကြီးအားလုံးကိုဒီလိုယုံနာယူစရာလေးတွေစက်တိုက်စက်တိုက်လုပ်သွားမယ်ဆိုရင်ကျမတို့ဒီဘယ်ကဘာကိုမှအမှန်ကန်န
ကျွန်တော်တို့ကတော့ဒီလိုမျိုးလူတွေစိုက်ပျိုးရေးပညာရှင်တွေ၊သစ်တားကြီးတွေ၊ဂဲကြီးတွေ၊စနာပြုဆရာမတွေ၊ဒီလိုမျိုးလူတွေစိုက်ပျိုးရေးပညာရှင်တွေ၊သစ်တားပညာရှင်တွေ၊ဝင်းရွေးပညာရှင်တွေ၊အနုပညာရှင်တွေ၊စီးပွားရေးလုပ်ငန်းရှင်တွေ၊မိသားတွေ၊မိန်းသမီးတွေအားလုံးဖြစ်လာမဲ့ကလေးတွေကိုကူညီပံ့ပိုးဖို့အတွက်အားလုံးတာဝန်ရှိနေတဲ့ကျွန်တော်တို့မိသားတွေနဲ့စစ်သမားတွေအားလုံးဒ
ဒီချမ်းစီရောလေးကိုဝင်ပြီးတော့ကပေးပါဖို့ဆိုမိမတရားဝင်တယ်။ငါဘယ်လိုစလို့တော့နောက်ထပ်မိဘကနေရာကိုစီယုံကြည့်ပေးမလဲ။ဒါမျိုးတွေကိုအစိုးရဆရာရောက်မှာလုပ်မယ်ဆိုရင်ဒီเจ้าကြီးဆောင်းလောက်ကကြီးဖြစ်နေမှာပါ။အင်းသာလေးရဲ့တန်ရှင်းရေးအတွက်ကလေးတွေရဲ့အချိန်ကကျမရဲ့အချိန်ကကျတဲ့အင်းသာတွေကိုတန်ရှင်းရေးတော့ကိုလက်ဆက်ဆက်ပြကျမအမြဲတမ်းအပြစ်ပေးထားပါတယ်။ဒါပေမဲ့အ
ပြောလို့ချင်းကကျမတို့ခင်းရဲ့အနာဂတ်ကိုထောက်ခံပေးရလေထောက်ပါမယ်အเจ้าတို့ကျမတို့ဗာပြောလို့ရအောင်ထပ်ခါတက်တာပြောရလေဆိုတော့ဒီသားစုတွေထဲမှာထပ်ပြောရခြင်းကကျမတို့နိုင်ငံကြောင်ကျမတည်ဆုံးပါကျမတို့ညီမတို့ရေးကြောင်လေကျမတည်ဆုံးပါအဲ့တော့ဗာပြောလို့လဲဆိုတော့ကျမတို့ဒါလေးတွေပြောခဲ့တာဆက်ကရှိပါပြီဒါပေမဲ့ဒီခန်းသားလေးလုပ်မယ်လို့ကျမပြောလိုက်တိုင်းအမြင်နဲ့ချက်စမားတွေတွေ့ကြု
ကျောင်းကွာထားမယ်ကျောင်းမှာကလေးတွေကမှန်ကန်တဲ့ညာကကောင်းဆောင်လေးတွေဖြစ်လာမှာပါ။ဒါကြောင့်မို့လို့ကျမဒီစကားကိုထည့်ခဲ့ပြောရခြင်းကပုံမှန်မိန်းမိုးတွေမှာဆိုရင်ဒါမျိုးတွေမပြောကြပါဘူး။ကျမကတော့ဒီနေ့ကစေတနာနဲ့ဒီနေ့ရှိနေတဲ့မိဘတွေရဲ့ဆရာဆရာမတွေရဲ့အားလုံးကိုတစ်ခါလေးပုံနဲ့ပါပွားစေခြင်းကဆရာဆရာမတွေအစ်ဒီကျောင်းမှာတာဝန်ရှိပါတယ်။
ဒီလိုကြောင်းကင်မှာအနာဂတ်ကောင်းဆောင်ကိုဝေးထုတ်ပေးတဲ့ဆရာဆရာမတွေကလေးတွေနဲ့ဆက်ဆံတဲ့ကျောင်းပတ်ဝင်းကျင်ကိုစီကံရှိတဲ့ပတ်ဝန်းကျင်တွေဖြစ်အောင်ပြုစုပေးပါပြောထောက်ပေးပါမိဘတွေရွာရဲကိုရှက်သွားတဲ့အချိန်မှာဆရာဆရာမတွေနွေးထည့်တဲ့ကြိုးစုံမှုနဲ့ကြိုးစုံပေးပါအပြစ်ပြောဖို့အပြစ်တင်ဖို့ဆိုတာကိုရှင်းလင်းမတင်ပါနဲ့ဆရာဆရာမတွေရဲ့ဘဝကိုနားလည်ပေးပါ
ตัวยาเนี่ยลาซาเนี่ยดีโลเป็นแม่ซีเนี่ยแหละนายโหลาพี่แล้วโคตาตะมี้นี่โหปัญญาเต็มเป็นเสียมาดิโหล้วยท้วยสว่าโจโซว่าโลกอันเนี่ยอกุนีโตตัดไหนกระหลอกปั่นโบไปบาซีเย่โหลสู่ปะสันไปเสียมะรู้บ่าวสึกกัดดิญิโหมเป็นอเยจี้บาเลยไอ้นี่တော့จม้าอเมยเนี่ยပြောနေจ้าจ้าดินี่ดิคันนาเลโหเซยจิงหยอดเก็บบาเลจม้าเยอลูคันนาเลมาตะเกยจ้วยหยอดดิတော့ Thanks so much to you and Ali. And all, now to do a soya mindsaya, no? Jamama, the man to do a video, a cheese of CIA, feel of Pinay, Taiwan, chicken, Pinaga, to be a giant, to the Xiao Yoe, Sayo Uzitanaga, Taya, to be a Yaki, CIA, Pinoye, Pijama, Yino, Jao, Yiki, Jao, and Hansa, CIA, Pinoye. Now, tomorrow, Hitra, Pia, Hitra, Yunea, she did it, Dainia, Pianina, Yunea, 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 Yunea. เจ้าสุสะต้องมาชื่อได้อิงดาวินท่านสอนแก่เจ้าสุว่าเสียอุโซติเจเนเสียเสียมาเนี่ยเจ้าออดีเนี่ยทุกอย่างจ้าแม่เจ้าสุเจ้าตาดีเนี่ยทีนี้คณะเด็ดๆมีบ่าดีเนี่ยทีนี้คณะมาอชุปาลาเนี่ยอชุเอ็ดเลยดิဖြစ်တယ်อเมริกันแมคคองอีโคโนมิสโลคอเลยอภเวซีอ่ะทุกเยตนาปัญญาရှင်นี่คณะนี้สแตนด์อัพไม่ได้อยากจะไปเลยเนาะแกจม้อมาแมคคองอีโคโนมิสเฮริสแตนด์อัพ แล้วเสร็จแล้วเนาะไอ้ตัวบาเวนโจอัตตะ20เล่20งาบาวินญีရှိတယ်သူเกตนาปัญญาရှင်ကြီးတွေကမြန်မာပြည်ရဲ့စီးပွားရေးကဏ္ဍစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်မှုကိုလာပြီးတော့လေ့လာပြီးသူเกตนาတွေလုပ်နေကြတာဒီနေ့ဒီပါလေးအရောက်လိုက်ရကြတယ်ပစိုးတောင်းဖွင့်ထားနေတဲ့လုံကြီးတောင်းဖွင့်ထားနေတဲ့ကွန်ပျူတာအနေနဲ့လိုက်ရကြတာရွေးသွေးစွာကျိုးဆိုးပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပ
ဒီအများကြီးဒီမှာလာရောက်ရင်ခန္ဓာတက်တယ်လူတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ကျေးဇူးတင်ရမှာကတော့ဒီခန္ဓာဖြစ်မြောက်ရေးအတွက်အားလုံးဝမ်းဝန်းကူညီပံ့ပိုးကြတဲ့ပေမကျောင်းကျောင်းဝင်ကျောင်းကကျောင်းဆရာမကျွန်မတို့ခင်လေးတွေကျွန်မမတည့်ရပါဘူးဒါဒီကျောင်းကကျောင်းဘောနော်အကျောင်းဆရာကြီးဘောအခုကျောင်းဆရာမအတက်ရောက်ပြီကျွန်မတို့ဒီနေ့ကရှိလားဩမရောက်သေးဘူးနော်ပြီးလို
ပြီးလို့ရှိရင်ဒီလိုခန်းသားမျိုးကိုကျမရဲ့ဖောင်ဒေးရှင်းအဲ့လိုရှိရင်ဆိုပြီးတော့ကျမကအမရိကန်ကနေပတ်စံတန်းနှမ်းပြီးသူ့တော်냐လဲဒီပတ်စံကိုစနစ်တကျဒီကျောင်းဆယ်ကျောင်းလုံးကိုစနစ်တကျတကယ်လုံးနေနေအောင်တကယ်ထိရအောင်အမြဲစီမံခန့်ဝဲပြီးတော့လုပ်နေတယ်အရင်ကဒီကျောင်းကကျောင်းဆယ်မကြီးဆယ်မကြီးတို့ထိတိမတည့်ရပါဘူးကျမကြီးတို့ထိတိကျေးဇူးများကြီးတင်ပါတယ်ဆယ်မဒီကျောင်းကနေခု
ဒီပါလေကျောင်းကျောင်းသားတွေဧည့်သည်တော်တွေနဲ့အကုန်လုံးကိုလေအရင်ကျေးဇူးတင်ပါတယ်သူကျမဒီနေရာကနေပြောပြရစေမပြောဖြစ်ဖြစ်ကျမတွေဒါတော့တယောက်ကိုရှိပါတယ်အဲ့ဒီတယောက်ကတော့ကျမတို့တန်တမီချစ်ရောက်ပေါ့ဒီမှာခုနှစ်ယောက်လုံးညီမနိုင်ငံရဲ့တကယ်ဆရာမတွေခုနှစ်ယောက်လုံးဆရာမဖြစ်အောင်မွေးနေလိုက်တယ်ကျမရဲ့အမေပေါ့နော်တော့အမဖြစ်ပါတယ်အမေမတတ်မရရရပါတယ်လက်ပြရတော့ ตัวมันมาตอเนาะ this is my อเมชื่อပါတယ်သမီးတွေကိုခုနှစ်ယောက်လုံးကိုဆရာမဖြစ်အောင်အကုန်ဆရာမတွေကြီးပဲဆိုတော့အိမ်မှာတိတ်တော်လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးတိတ်လုံးကဆရာမတွေဆိုတော့လေဆိုတော့အဲ့တော့အမေကိုလည်းကျေးဇူးများကြီးပါတယ်အဲ့တော့ကျေးဇူးတင်ထိုက်တဲ့သူတွေအကုန်လုံးကိုကျမကျေးဇူးတင်ပါတယ်လို့အထူးရှင်ပြောင်းနေတယ်ပြောပြရစေကျမဘလို့ပဲသူပြည်တော်ညားတော်လေဒီဘက်ကလူတွေရဲ့ပါ
ဒီမြားကြီးတွေမှာလေသူတို့နှစ်ယောက်ကိုလေဒါပြီးတော့တက်တက်အားပါဝင်ပြီးတော့ကုညီပေးတဲ့အတွက်ဒီနေ့ခန္ဓာကိုယ်ရိုက်ကွေးတာဝန်နဲ့သူတို့ကလာပြီးတော့ရိုက်ကွေးယူတယ်နောက်ပြီးကယ်မီစွေးဝတ်လို့ပေါ့ကျေးဇူးတင်ထားတဲ့သူတွေအကုန်လုံးကျေးဇူးတင်ပေးရအောင်မယ်အဲ့ဒါတခုတစ်ယောက်ညာကျန်ခဲ့လို့ရှိရင်ကျွန်မတို့ဖွင့်လို့ပါအားလုံးကျေးဇူးများကြီးတင်ပါတယ်ဒီခန္ဓာကအခုခဏကြာရင်
Dinit nya de 9 nai ma kaba UNESCO heritage to pyo de
ကမ္ဘာထွက်လာတမကကြီးရဲ့ရင်းကျင်းအမွေအနှစ်ထိမ့်တဲ့ရနေပြည်ဖြစ်တဲ့ဗကံမြို့ကိုလေ့လာရေးတိတုံးရွာကြမှာပါအိုက်တုံးရဲ့အတွက်ကလေးတွေအတွက်စည်းရင်းငိမ့်စားဖို့တောက်ဖို့အဝေးအစားအုံထုတ်ပြီးချက်ကျော်ဖို့အိမ်ကမှအစဆေးပစ္စည်းအမှဆိုးအားလုံးကျွန်မတာဝန်ယူပြီးစီစဉ်ထားပါရဲ့မိသားစုတွေနေနဲ့ကိုသားသမီးလေးတွေကိုပြန်လာခေါ်ရင်းဒီမှာဆက်ပြီးကြာလာတက်မှတ်ဖို့ပြန်ခေါ
ဒီပညာတင်စုကြီးရဲ့တန်ဖိုးကဒီသူ့ရဲ့တန်ဖိုးကိုကြိုးစားခဲ့တဲ့တတိလုံးကြိုးစားခဲ့တဲ့ကျောင်းစာရဲ့ကျောင်းစာပြပရဲ့ဘက်စုံထူးချွန်တဲ့ဒူလီဖြစ်သွားပြီဆိုရင်အနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်လာတဲ့အတွက်ဒီအဲ့အရွယ်မှာရှိတဲ့ရှိထိုက်တဲ့အတွေးခေါ်လေးလို့တွေးပါဂျက်ွက်မှာရှိတဲ့လုံအပ်နေတဲ့ဖွဲ့စည်းတွေလုံမန်းဆောင်တာတို့တတ်နိုင်တဲ့တော့ညီမန်ဖိုးပ
ကျောင်းသားတွေအနေနဲ့ဟိုကျောင်းကြီးကိုပြန်သွားပြီးတော့ဟောပြောဝေးတွေလုပ်ပေးပါကျန်တဲ့လူကိုပြန်ပြီးဖြန့်ပြီးပေးပါဒါဆိုရင်ကျမပက္ကလည်းကုညီယာယူနှက်ပါတယ်ထောက်ပံ့ယာယူနှက်ပါတယ်နောက်နေ့နောက်နေ့ဒီမှာလည်းအခုလိုဆယ်နှစ်ကြီးနောက်ဆယ်နှစ်ဆိုနှစ်20ပြည့်ခုလိုမျိုးခံထားတဲ့ဖြစ်အောင်ကျမပက္ကလည်းပြုနိုင်အောင်အားကြီးစူးစမ်းပေးပါမယ်အားလုံးနဲ့ကျမလည်းကျမ်းမာမှာဒီတို
ဒီကျောင်းသားဆရာနဲ့မိဘတွေဘက်ကလည်းကျေးဇူးပြုပြီးတော့ဝိုင်းဝန်းကူညီပံ့ပိုးကြပါဒီလိုခမ်းနားလေးကိုစဉ်းစားကြည့်ချင်တယ်ဒီလိုလေးဖြစ်အောင်စဉ်းစားပေးခဲ့အတွက်ယခုချင်းတယောက်ချင်းအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ဒီကုန်းချုပ်ပြပါစီဆရာမကဒီအလကကျောင်းအိမ်ပေါ့နော်အချိန်ကပညာအလဲတန်းအလကကျောင်းအိမ်မှာတောင်းယူထားပါတယ်ဆရာမကြီးရဲ့ယာတို့ကတော့ဆရာမကြီးကကျောင်းအုပ
န်းသာတယ်အခုဆိုရင်ကိုဟိုဟာတိုင်းရပေါ့နော်အဲ့လိုမျိုးကိုတိုင်းရအရာရှိတွေလည်းပါတဲ့အတွက်ကြောင့်မို့ဒါအမတို့အတွက်ဒါမျော်လင့်မထားတဲ့ဥစ္စာမျိုးပေါ့နော်မျော်လင့်မထားတဲ့ဒီမှန်းချက်ပေါ့ဒါចောင်းဒီမှာចောင်းအဆောင်တွေဘာတွေမကောင်းတာကိုလည်းသူတို့သိတယ်လေဒါတွေကိုလည်းချိတ်ဆက်ဆောင်ရွက်ဖို့အတွက်ဆရာကြီးတို့ကမှာသွားတဲ့အတွက်ဆရာမတို့ကအရင်မဲဝမ်းသာတယ်ပေါ့နော်အဲနောက်တစ်ခုကလည်းပဲဒီကလေးတွေအတွက်ကိုလည်းဒေါက်တာခင်မချိုကသူကဟိုကမ္ဘာယဉ်ကျေးမှုရဲ့ဆရာဆရာမ12ယောက်ចောင်းသား85ယောက်ကမ္ဘာယဉ်ကျေးမှုရဲ့အမွေအနှစ်ထိမ့်နေရဆုံးဖြစ်တဲ့ပကံဒေတာကိုပေါ့နော်အဲ့ဒီကိုလိုက်သွားတယ်ဟိုပို့ဆောင်ပေးတယ်ပေါ့နော်ပို့ဆောင်ပေးတဲ့အတွက်ကြောင့်မို့ဒါကလေးတွေကသူတို့အမျိုးမျိုးပဲဝါသနာပါတယ်တချို့ကဒါစာပေမှာဝါသနာပါတဲ့လူတွေဆက်ဒီအကြောင်းအရာလေးကိုသူတို့ဒါစိုက်စားကုန်ပြန်ရေးနိုင်မယ်ပေါ့နော်ပကြီးဆိုလဲဒီတိုင်းမဲ့ဟိုမှာမြင်ခဲ့တဲ့ဖျားပထိုးလေးတွေကိုဒါသူတို့စိတ်ခံစားချက်ကလေးတွေပေါ့အောင်ပြန်ဆွဲနိုင်မယ်ပေါ့လေပြန်ပြီးတော့ပကြီးကိုရေးသားနိုင်မယ်ပေါ့လေဒီတိုင်းမဲ့ကဗျာဆက်တတ်တဲ့လူကလည်းကဗျာဆက်တတ်တဲ့လူကလည်းဒါကဗျာပြန်ဆက်နိုင်မယ်ဒီအပေါ်မှာတော့ဟိုအများကြီးပဲပေါ့နော်အများကြီးမျော်မှန်းလို့ရတယ်ပေါ့နော်ဒါနောက်ဆုံးပြောမယ်ဆိုရင်ဒီသူတို့တက်ထားတဲ့စာပေကဗျာယဉ်ကျေးမှုနဲ့ဒါကိုယ့်နိုင်ငံကိုယ့်လူမျိုးကိုယ့်ကဘာရဲ့ဒီကျေးမှုဒါပြန်လဲထိမ့်သိမ်းဆောက်ရှောက်နိုင်တဲ့အထိအဲ့လိုမျိုးလဲမျော်လင့်နေသူတို့ရဲ့ဒီကျောင်းမှာစုတွေပေးခြင်းအပြင်လဲဒါသူတို့ရဲ့ပညာတွေလက်ဆောင်ဖွင့်ပြတိုးတက်လာမယ်အတူယူအားကြမယ်ပေါ့လေသူ့ရဲ့ foundation ရနေပြီးတော့ဒီနေ့ဆိုလို့ရှိရင်ပဲဒီဟာဟိုပြင်မနာရေစင်းတက်ကတူကလေးတယောက်ပေါ့လေဒါပထမဦးဆုံးနှစ်ကစတဲ့ကလေးပေါ့လေအဲ့လိုမျိုးတက်ကတူတက်ရောက်နိုင်ပြီပေါ့လေ။နောင်လဲအဲ့လိုမျိုးကလေးတွေပေါ့နော်ဒီတက်ကတူတစ်ခုတွေမဟုတ်တခြားတက်ကတူပါအဲ့လိုမျိုးတက်နိုင်လိမ့်မယ်လို့ညွှန်လင့်တယ်။တကယ်လဲတော်တဲ့ဟိုအတန်းတိုင်းမှာအတော်ဆုံးကလေးတွေကိုရွေးချယ်ထားတယ်အဲ့လိုမျိုးဖြစ်လာမှာပါ။တချို့ကလေးတွေဆိုလဲစားကြိုးစားတယ်ဒီဖောင်ဒေးရှင်းကနှစ်တိုင်းစုချီးမြင့်နေကြဆိုတော့အဲ့ဒါကိုလဲမှန်းပြီးတော့ခုလက်ရှိလောလောဆယ်မှာပေါ့လေ။အဲ့လိုမျိုးလေးတွေမှန်းပြီးတော့လဲကလေးတွေကကြိုးစားကြတယ်။ဟိုနောက်ကြရင်တော့ပေါ့လေဟိုသူ့လိုမျိုးပေါ့လေထူးချွန်တဲ့ဘက်စုံပေါ့ဒီတနေရာတွေကမဟုတ်ဘူးဒီဟိုတခြားဘက်ဆုံးပေါ့လေအဲ့လိုမျိုးထူးချင်တဲ့ចောင်းသူចောင်းသားတွေဖြစ်လာလိမ့်မယ်လို့ညွှန်လင့်ပါတယ်။အမှန်တကယ်မသေးကြီးလို့ခေါ်ပါတယ်။ဒီအင်းရခွန်တရားပါ။ကလေးပုံမှန်လဲလေစူးစားလို့လေဝမ်းသာရဲ့လား။နောက်ကြလဲကလေးတွေကိုလည်းလေစူးစားနေခြင်းလဲလား။တတော်ကြီးကိုပဲစူးစူးစားစားကိုပဲဟာလို့မိဘတွေကလည်းစူးစားအောင်လဲလေလုပ်ပေးပါမယ်။ဒီမှာနောက်ကြလဲစူးစားသူတို့စူးစားခြင်းနဲ့စိတ်ချအောင်လဲစူးစားပေးပါစူးစားဖို့အားပေးပဲပေါ့နော်ကလေးတွေ။အောင်းအချင်းကိုလည်းအရန်ကျေးဇူးတင်တယ်နောက်တယ်လည်းဒါနဲ့မကာကြီးလှူနိုင်ပါစေလို့မတို့ဆူတောင်းပေးပါတယ်နော်မတို့အဲ့ဒါမို့နောက်ထပ်လည်းအများကြီးဆူတောင်းပေးတယ်တော်တော်လေးတက်တာတာပေါ့ညီမရဲ့စာအုပ်တို့ဘာတို့အကုန်လုံးလေမပေးတော့လေတက်တာတယ်ဟုတ်ကဲ့ဆန်းနှစ်မြောက်ရှိတဲ့အတွက်လေတော်တော်လေးကိုတက်တာတယ်အဝတ်စားလွယ်အိတ်အကုန်လုံးအဲ့ဒါပန်ပိုးပေးတာလေ
a bamboo with it, where the tears let in it. A gongo had a one that ever play. A little gongo went that way. Don't you have a young man, not a mural, it's a video. Oh, tabulate. Who have foundation, tabulate, don't tell, tabulate. Low women solution, a young alumnus or bobby or gum with me. The foundation of the people as a colleague and a corona, Dima, or away your jump on the garden. A cool solution, Kalia, Wilda, Damuda, the Gau, Dina, Vetagar, Downima, who's a bit as out of the Melon of Damet was on the Town level, Alasin, my foundation, my Jetan and Nanis, through Patching and Lila and Halidu, Lila, Luyarebo, to Alumu, Sajida, the town without the Jamulu. We all who are going to be seen a better solution at Dua, Lulu Demission, the road, Dragoni, or a Gomlon Legion, a Gomlon where we are at the Jamulu, a young Gamari.